ဒီလိုအကြောင်းအရာတွေကြောင့်အိမ်ပိုင်လေးနဲ့နေခြင်းမိတယ်ဆိုပြီးတော့ဝန်းနှင်းစွာထုတ်ပြောလာတဲ့ဂျန်တော်ပရိသတ်များရှင်ဂျန်တော်လေးကတော့မနေ့တော့ကအင်တာဗျူးတစ်ခုမှာသူအနေနဲ့လက်ရှိချိန်ထိကျွတ်တယ်လီမာနီနေရာတော့မင်းစရာကိုပရိသတ်တွေကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။ဂျန်တော်ရဲ့လို့လူတွေမသိခင်တော့ကသူအနေနဲ့တရက်ကြေရောင်ပြီးဘဝကိုခက်ခဲစွာဖြတ်သန်းနေကြရတာပါ။ကန်တရားရဲ့အလှည့်ပြောင်းလို့ပဲပြောရမလား။ဂျန်တော်လေးကချွတ်ချွရဲ့မွေးစားမှုနဲ့ချက်ချင်းဆိုသလိုအရှင်လိုမဟုတ်တော့ပဲကောင်းမွန်ပြေဆုံးစွာနေလာခဲ့ရပါတယ်။ဒါပြင်လူသိများပြီးဆယ်လီဖြစ်လာတာနဲ့အလျောက်လုပ်ငန်းရှင်တွေရဲ့ကြော်ညာခေါ်ဆိုင်မှုတွေရရှိခဲ့တာလည်းဖြစ်ပါတယ်။ဒါတွေအလုံးကချွတ်ချွရဲ့ကျေးဇူးကြောင့်ဆိုတာလုံးဝအမှန်တရားပါပဲနော်။ချွတ်ချွကဂျန်တော်လေးကိုခေါ်ယူမွေးစားထားတာကြောင့်ဂျန်တော်ရဲ့အဖေကသူ့သမီးကိုပြန်ခေါ်မယ်ဆိုတဲ့ပြဿနာနဲ့ကိစ္စနဲ့ပြဿနာတက်ခဲ့ရပါတယ်။နောက်ဆုံးမှာတော့ဂျန်တော်ကသူ့ဖေစီပြန်နေခဲ့ရပါပြီ။လက်ရှိချိန်မှာဆိုရင်လည်းဂျန်တော်ကသီလရှင်ဝတ်ပြီးပြန်ထွက်လာတဲ့အချိန်မှာကြော်ညာရရှိပြီးတော့အဆင်ပြေပြေဖြစ်လာနေပါပြီ။ဒါပေမဲ့ကျွန်တော်ကလည်းရှိချိန်တိအိမ်ပိုင်မရှိသေးပဲကျူးကျော်တယ်လီမာပဲနေနေရချောင်းကိုဝန်းနေစွာနဲ့အခုလိုမျိုးပဲပြောပြလာခဲ့တာဖြစ်ပါရယ်ကျွန်တော်ကသမီးကအခုကျူးကျော်တယ်မှာပဲနေနေရပါရယ်အိမ်ဝိုင်းလေးတစ်ခုတော့လိုချင်မိတယ်ကြော်ညာရိုက်လို့ရတဲ့ပတ်စံလေးတွေကိုစုပြီးအိမ်ဝိုင်းလေးတစ်ခုကိုပိုင်တယ်လီဖြစ်ဖြစ်ပိုင်ဆိုင်ချင်ပါရယ်မချူးချူးကိုလည်းပြောပြဖြစ်တယ်မချူးချူးနေတော့နေတိုင်းစကားမပြောရဘူးအားရင်းချိန်တော့ဖုန်းဆက်ဖြစ်ပါရယ်လို့ဆိုပါရယ်ဒါပြင်ကျွန်တော်ကရှာလာတဲ့ပတ်စံတွေကိုကိုပိုင်တဲလေးပဲဖြစ်ဖြစ်ပိုင်ဆိုင်ရရင်ကျိနေပါပြီ။အဲ့ဒီအတွက်လည်းအခုထပ်အစာပေါင်းများစွာစူးစမ်းသွားပါမယ်လို့ပြောပြခဲ့တာဖြစ်ပါရယ်။ပရိသတ်များရှင်ကျွန်တော်ကတော့လက်ရှိချိန်မှာကျူးကျော်တဲလေးမှာပဲနေထိုင်နေရုံဖြစ်တာကြောင့်သူအနေနဲ့ကိုပိုင်တဲလေးတခုတော့ပိုင်ဆိုင်ချင်မိတယ်ဆိုတဲ့အကြောင်းအင်တာဗျူးမှာထုတ်ပြောထားခဲ့တာပဲဖြစ်ပါရယ်ရှင်။ပရိသတ်တို့ကလည်းကျွန်တော်ရဲ့ဆန္ဒအမြန်ဆုံးပြပါစေလို့ဆုတောင်းပေးခဲ့ကြပါအောင်ရှင်။